爸爸，你那老婆呀，是干在呢？不能干，不能干呢是干在，干在呢，所以天别把我们看呀，别把我嘞，那上那啥子苦呢？没有呢，阿那生病了呢，得来得病了。阿公三那边家来哩，三那边多远没嘛？哦，三那边季节呗，地里干了。这不嘛，那边的嘛，门里的要过来讲读，讲读是要过，也是乌啊呢，斯奈巴呢三边了，斯奈巴呢边的三那边里的。叫你别的这前面哈有点暗暗的了哦这提要不看见了提要这批龙等的别不够多的别的了这浪漫样的高哎这里面有多少也是这种看到不好是不看见了在哪里比如在那边的阳光没有个老妈的哦美国帮你接的接不了家了我都冒昧不了家了这么有了冒昧不了家了爱的爱的比如的在这比如记着这个话能记着可不是这么骗你的了奥美啊奥如的叫奥如来的艾里巴都路也他的屋攀上了三那边的路呀他们没变出来吧艾路呀马里马勒皮蓬啊马里马勒雷里巴路巴路里屋是那雷里巴勒现在的米秀别的也也是有嘛的目的就是巨龙的可怕我嘛也是也是说可怕我嘛不漏的漏的老是漏漏别的就是也第二那第二也对也漏漏别的就是也漏是刚才嘛的不能干了吧，有阿妈。阿邦在那边，谁用不着看见了？给第六里了，第六，他路没撇步，走不马里嘞，人家哪里嘞？多难嘛，撇到没，走不着，多难也撒下来。呀呀你那那说不落个叫了说了一说个叫了。不如俺个婆呢呀呀你那说个不落个叫了都也帮着你都也要你要他的哎那里呢这屁屁路里个帮我不落个叫了说了一路家里。哎呦咋了清早啊中午中民人呢，六部呢，跟前边呢嘛嘞，只能多吃点。那你看见了，这路是呀，你不跑过你的，姑姑呢，就在不看见了，就在地村不落留下来，留下来看见了，地不能干了破嘞，这老古体验了嘞。哎呦，第三个啥是讲的有两的别。表姐是奶奶在开的，哎，咱们家可能在开的，第三个啥的呀？嘞，哈，走路嘞，硬是拉不黑，走路脚烂不咯？不能干哦，这呀呀，心这呀呀，来吓到了，一下人来来下，不你来接，六斤六弄，咱们没路，
သူတို့ခါလဲပျောက်ကြတယ်ဆိုတော့ဟိုဘက်ကြောင့်ဒီဘက်ကြောင့်လိုက်ရှောင်တတ်တဲ့လူတွေလေအဲ့ဒီဆိုလို့ဆိုတော့သူတို့ဟာတဖြည်းဖြည်းအင်အားရှိလာတယ်နှိပ်ပြူဟာလည်းတက်လာတဖြည်းဖြည်းကြိုးစားပြီးတော့ခါကျလှုပ်လိုက်တော့တော်လန်ရေးကြီးမှာသူတို့ကလည်းအထင်ကြီးဖြစ်လာသူတို့အဖွဲ့ကလည်းအထင်ကြီးသူတို့ကဘာမာ National Revolution Army သူတို့ရဲ့ BNRA ပေါ့အဲ့ဒီစစ်တပ်ကြီးကိုတီထောင်ပြီးတော့ခါကျတော့ဒီသူတို့ကလိုင်းပေါ်မှာလည်းရောက် online ရောက်နေတဲ့သုံးနေဟာအဲ့လိုမျိုးနောက် NUG ရဲ့လက်အောက်မှာသူတို့ NUG National Unity Government เนาะဗမာပြည်ရဲ့ဒီစက္ကစနဲ့အပြိုင် NUG เนาะညမွန်ဆိုရအဲ့ဒီအစိုးရရဲ့ဒီအောက်မှာပဲ Federal ပြည်ထောင်စုဖွဲ့ဖို့ရသူတို့ဘုလုံကားလို့အဖွဲ့ရလဲစိတ်တန်နေကြတယ်အဲ့တော့အဲ့တော့ပြင်ကချင်းကချင်းချင်းမွန်မြန်မာရခိုင်အဆရှိသဖြင့်ဒီကိန်းသားလူမျိုးစုတွေနဲ့ဖက်ဒရယ်ပြည်ထောင်စုဖွဲ့ကြမယ်လုပ်ကြမယ်ဆိုတော့ခြားတော့အခုဒီ၃နှစ်ကျော်လောက်ထိဒီစက္ကစကြီးကိုတွန်းလှန်လိုက်ကြတာစက္ကစကြီးလည်းဒီတက်စစ်သားတွေဒီပစ္စည်းကုန်ညအဲသူတို့လည်းအင်အားချိနဲ့ပေါ့လေအချိန်ရောက်အောင်ဒီဘုန်းကားတို့အဖွဲ့လေးသူဘုန်းအဖွဲ့လေးပေါ့ခရင်ကချင်းရခိုင်အစရှိသမီးဒီလူမျိုးစုတွေလည်းတွန်းလှန်ကြတယ်ဗမာလည်းဘုန်းတော်ကဗမာမပါဘူးလေဗမာကတော်လည်တဲ့မှာလက်နဲ့မကင်ဘူးဆန္ဒတော့ပြတယ်ဒါပေမဲ့လို့သူတို့ဗမာလေးအိမ်မှာလဲဂျော်ရီမီရှုလူတွေတပြတ်မြွတ်လုံလာဟောကန့်စင်မှာလဲဒီဘာသူတို့စေချမ်းတွေ့ပြီးတော့လူတွေပြောသားလေးတွေ့တဲ့လူတွေအကုန်တပ်ဖြတ်ပြတာ12ရက်လို့အလို့တပ်ဖြတ်ပြစ်လိုက်တာပဲလူတွေကြောက်အောင်သူတို့ကလုံနေလူရဲလည်းမကြောက်ဘူးအဲ့ဒါသေရင်လည်းသေပေးသည်ကွာမင်းတို့လည်းသေငါလည်းသေငါတို့လည်းသေမယ်ကွာဆိုပြီးတော့သီရမတိအကောင်းကြီးဆိုတဲ့ပုံစံမျိုးနဲ့စိုက်မယ်ကွာဆိုတဲ့တွန်းလန့်ကြလာဘုန်းကတော့ဖွဲ့လဲအဲ့တော့ဘုန်းကအကျိုးကဒီစစ်တိုက်ယုံနေမကပဲနဲ့တခြားလူမျိုးရေးကိစ္စဝိသတွေလည်းသူတို့ကပါဝင်လှုပ်ရှားခဲ့ကြတယ်ဥပမာမုံတန်းကြီးတိုက်လို့ဆယ်လေးဆင်မြောင်းလေးဣရိရှာအဲ့လိုမျိုးဖြစ်နေတဲ့အချိန်ဆရိယရကြီးရလူချင်းနဲ့နေရမရဘူးအဲ့ဒါစက္ကစလေးတိုင်းမဲ့ဘာမှကူညီဘူးလေသမားလေးမဆိုင်ရလည်းငတ်ပြတ်သိဝိသီအဲ့လိုပုံစံမျိုးလေးအဲ့တော့ဘုလင်္ကာတို့ကလည်းတရားကြီးပြန်မလို့ခကြပြုပြင်ပြောင်းလဲပြုပြင်ကြရဆင်မြောင်းနေလဲလူရခကြီးကိုရောက်အောင်ရည်ရည်ဘုဆောင်ကြရလူမျိုးရေးလူငန်းတွေလည်းလုတ်ကြရလေဒီသူတို့ရည်ထီတမှာကြည့်တဲ့လူမျိုးရေးလူငန်းတွေလည်းလုတ်ရပါရဲ့ဒီတိုင်းလဲတော်တော်ကြီးလည်းနဲ့ပဲစိတ်လည်းတိုင်းလို့မရဘူးလေပြည်သူလူထုရဲ့လူအပ်ချက်ရောသူရသားတွေရဲ့လူအပ်ချက်တွေလည်းသူတို့ကဖြည့်ဆည်းပေးရတယ်အဲ့ဒါမှဒီသူတို့ရောသူရသားတွေစီးပွားတက်မှာဆိုင်ဝင်နေပြီလည်းမှသာလျင်သူတို့ရဲ့တော်လန်ရေးကြီးလည်းအောင်နိုင်မယ်အဲ့ဒီတော့ဒီတော်လန်ရေးကြီးကဆက်တိုက်ပရခကျန်တော့ရှင်တန်းနေစေဖြစ်နေပါချမ်းတစီတစောင်းပြုတ်ချရင်းနဲ့ညီကုန်းချုပ်ပါလေခမညာဒါပါပဲဒီနေ့တော့ပူကြီးကျူးတင်ပါလေခမညာ